မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မိုးလုံသားနဲ့ဇလဗေဒညချမှုစည်းဌာနမှာ2019ခုနှစ်နှဝေဘာလ၂ရက်နေ့မနက်9နာရီခန့်ထုတ်ပြန်တဲ့မိုးလုံသားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တရရရှိခဲ့တဲ့နေဆုပ်မှုခြင်းများကတော့နေပြည်တော်မှာ23ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်နဲ့ရန်ကုန်မြို့နဲ့မန္တလေးမြို့တို့မှာ24ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့မနေ့6နိုင်ခွဲအချိန်မိုးလုံသားချူရူမှာဖန်ရရှိတဲ့ပုံရပင်လာပြည်လယ်အများပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိတ်နေငယ်ဖြစ်တူနေပြီ။ကပလီပြည်လယ်ပြည်နဲ့စံမင်္ဂလာပြည်လယ်တို့မှာတိတ်တိတ်မှတိတ်ထူထပ်နေပါတယ်။မာနိုင်ကဘုံမှာတော့မာနိုင်ကတောင်ပိုင်းဒေသတွေမှာတိတ်တိတ်ဖြစ်တူနေပြီ။ဇန်ဒေသတွေမှာတိတ်နေငယ်ဖြစ်တူနေတာကိုတွေ့ရပါတယ်။မင်္ဂလာပြည်လယ်အစီအစဉ်မှာမင်္ဂလာပြည်လယ်အများပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်နေငယ်ဖြစ်တူနေပြီ။ကပလီပြည်လယ်ပြည်နဲ့စံမင်္ဂလာပြည်လယ်တို့မှာတိမ်တိတိမှဒေထူထနေပါတယ်။မြမပြည်လယ်ပြည်မှာလိုက်တိတိရှိပါမယ်။လိုက်မြမာမြမကဲတဲ့နေဆောင်နဲ့ကနုပြည်လယ်ပြည်တို့မှာလေးပြည်မှာရှိပေကန်ရှိနေပါတယ်။ဒီကနေ့ညနေအထိခမစမတနင်္သာရိုင်းတိုင်းဒေသကြီးမှာနေရာကျကျနေအေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မြို့ပြည်နယ်တို့မှာနေရာကွက်ကြားမှုထွက်ဆုံးရပြီးရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ကချင်းပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်နဲ့မကွေးတိုင်းဒေသကြီးတို့မှာတိတ်တိတ်ဖြစ်ထိုးပါမယ်နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေတီခမစမတိတ်တိတ်ဖြစ်တို့ပြီးအမေဆုံးဘူးချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်နေတော်အတွက်ဒီကနေ့ညနေတီခမစမလည်းတိတ်တိတ်ဖြစ်တို့ပြီးအမေဆုံးဘူးချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်နေတော်အတွက်ဒီကနေ့ညနေတီခမစမလည်းတိတ်တိတ်ဖြစ်တို့ပြီးအမေဆုံးဘူးချိန်မှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခမန်းစမဝိုးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေယောင်ဒီတိုင်းဒေသကြီး၊တနင်္သာရိုင်တိုင်းဒေသကြီး၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မြို့ပြည်နယ်တို့မှာနေရာဆက်စပ်မှုထက်ချုံရွာနိုင်ပါတယ်။ခုတင်ပြခဲ့တာကတော့ဒီကနေ့မနေ့9နာရီခန့်ထုတ်ပြန်တဲ့မိုးလုံသားသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမှာစံသာကြပါစေရှင်။